မြန်မာပလက်ဖောင်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်ပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကနှစ်ပေါင်း40ကျော်ကြာအချုပ်နောင်ခံရပြီးတဲ့နောက်ကမ္ဘာအထူးထံဆုံးစစ်မှတ်ကြီးမနီလာတရိတ်ဆိုင်ရုံမှာကွယ်လွန်သွားတဲ့ဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဖိလစ်ပိုင်မှာချုံနောင်ခံထားရပြီးနှစ်ပေါင်း40ကျောင်းတကောင်နဲ့အထီးကျန်စွာနေထိုင်ခဲ့ရတဲ့ကမ္ဘာအထီးကျန်ဆုံးစင်မာတီဟာမနီလာတရိတ်ဆိုင်ရုံမှာနှလုံးရောဂါနဲ့ကွယ်လွန်သွားခဲ့တယ်လို့သိရပါတယ်အသက်43နှစ်အရွယ်ရှိပြီလို့ခန့်မှန်းရတဲ့စင်မာကြီးမာလီဟာကမ္ဘာအထူးကျန်ဆုံးတရိတ်ဆန်လို့သတ်မှတ်ခံထားရပြီးနိုဝင်ဘာလ28ရက်ညနေခင်း4နာရီဝန်းကျင်ခန့်မှာကွယ်လွန်သွားခဲ့တာပါမနီလာမြို့တော်ဝန်ဟန်နီလာဂူနာကနောက်တစ်ရက်ဗုဒ္ဓဦးနေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲအတွင်းကြေညာပေးခဲ့ပါတယ်မာလီဟာကျွန်တော်တို့ရဲ့တန်မိုးကြီးမားတဲ့ပိုင်ဆိုင်မှုတွေတဲကတစ်ခုဖြစ်ပြီးမနီလာတရိတ်ဆိုင်ရုံကချစ်စရာကောင်းတဲ့တိလေးတွေတဲကတကောင်ဖြစ်ပါတယ်။သူမကကျွန်တော်တို့ရဲ့ဘဝတစ်စိတ်တစ်ပိုင်းအဖြစ်ရှိနေပေးခဲ့လို့စိတ်မကောင်းဖြစ်မိပါတယ်လို့သတင်းတောက်တွေအားပြောကြားခဲ့ပါတယ်။တရိတ်ဆိုင်ရုံဆေးကုဆရာဝန်ကြီးဟန်နရီပက်ထရစ်ပီနာဒိုမင်ဂိုရဲ့ပြောကြားချက်အရပြီးခဲ့တဲ့ရက်တွေတုန်းကမာလီဟာသူမရဲ့နှာခေါင်းကိုနယံနဲ့အဆက်မပြတ်ပုတ်တိုက်နေတာကြောင့်စိတ်ဖိစီးမှုလက္ခဏာတွေကိုပြသခဲ့တယ်လို့ဆိုပါတယ်သူတေသနာပြုရှာဖွေသူတွေရဲ့အချက်လက်တွေအရအာရှဆင်မာကြီးဟောင်းစိတ်ပညာရောင်တက်တန်း58နှစ်နီးပါးရှိနိုင်မယ်လို့ခန့်မှန်းရပါတယ်တေဆုံးမဲ့အစောပိုင်းမှာဆင်မာကြီးမာလီဟောင်းဆရာဝန်ကြီးရဲ့ဘေးမှာလဲလျောက်နေခဲ့ပြီးအသက်ရှူကျက်လာတာကိုလည်းမြင်တွေ့ခဲ့ရပါတယ်။အန်တီဟစ်မင်းနဲ့ဗိုက်တာမင်တွေတောက်သုံးခဲ့တော့လည်းပဲအဲ့ဒီနေ့မှာပဲကွယ်လွန်သွားခဲ့တယ်လို့သိရပါတယ်။ခွဲစိတ်မှုတစ်ခုတွင်မာလီရဲ့ကိုတွင်းအင်္ဂါတချို့မှာကင်ဆာဆဲတွေနဲ့သွေးလွှတ်ကြောအတွင်းတိတ်ဆုပ်နေခဲ့တာကိုလည်းတွေ့ရပါတယ်။မာလီရဲ့ဘဝအကြောင်းပြန်ပြောင်းပြောရမယ်ဆိုရင်သူမအသက်17လသားအရွယ်1981ခုနှစ်မှာသီရိလင်ကအစိုးရကနေဖိလစ်ပိုင်သမ္မတဟောင်းအင်မဲတာမာကိုစာလက်ဆောင်အဖြစ်ပေးခဲ့တာဖြစ်ပါတယ်။အဲ့ဒီချိန်ကမနီလာတရိတ်ဆိုင်ရုံမှာ1989ခုနှစ်ကနေ1990ခုနှစ်အတွင်းနေထိုင်ခဲ့တဲ့ရှီဖာအမည်ရှိတခြားဆင်တကောင်လည်းရှိခဲ့ပါတယ်။ရှီဖာသေဆုံးပြီးနောက်တော့မာလီဟာတကောင်နဲ့သောဆင်ဖြစ်လာခဲ့ပါတယ်။မာလီရဲ့အခုလိုမျိုးတကောင်နဲ့အချင်းချနေထိုင်စေခြင်းဟောင်းဒရိတ်ဆိုင်ရုံကဆိုးရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့စိုးရိမ်ပူပန်မှုတွေရှိခဲ့ပြီးဆင်အတွက်တင့်လျော်တဲ့ဆေးဘက်ဆိုင်ရာစောင့်ရှောက်မှုတွေမှာမလုံလောက်မှုတွေအပေါ်ဒရိတ်ဆန်အခွင့်ရေးနှုတ်ရှားသူတွေထံကနေပြစ်တင်ဝေဖန်မှုတွေလည်းထွက်ပေါ်ခဲ့ပါတယ်ဒရိတ်ဆန်အခွင့်ရေးလှုပ်ရှားသူများအဖွဲ့ဟောင်းဆင်မာကြီးမာလီရဲ့အထူးကြံမှုနဲ့ကျန်းမာရေးပြဿနာတွေနဲ့ပတ်သက်ပြီးတော့စိုးရိမ်မှုတွေအကြောင်းထိုင်းနိုင်ငံကဆင်ပေးမဲ့တောတို့ပြောင်းရွှေ့ဖို့ကြာညင့်စွာထောက်ခံအပ်ပေးခဲ့ပါတယ်။ဒါအပြင်ဆင်မာကြီးမာလီလွတ်မြောက်ဖို့ကြိုးပမ်းထောက်ခံမှုမှာနာမည်ကြီးဩဇာလွှမ်းမိုးသူတွေပါဝင်ခဲ့ပြီးမာလီအသက်ရှင်စဉ်ကာလအတွင်းတန်ရှင်းတဲ့ဌာနတစ်ခုသို့လွှဲပြောင်းပေးဖို့အာဏာပိုင်တွေထံတောင်းဆိုခဲ့ကြတယ်လို့သိရပါတယ်။